Okay, Minglama, they go me my two machine big on each of the Who may be my BC Lake or General Sothing brand are told there, mini letter, a chain paper than in a Mesa Bima Pibaria. It shall out to the honor. Okay, mini surrender in general, the about a young machine or not the deliver. Ladawaza, love the sheep or no. What the twat to the love the sheep. နောက်ပြီးတော့သူကတော့ကျွန်တော်ကော်နဲ့လောက်ထားတာဖြစ်တဲ့အတွက်ပေါ့ပါရှိတယ်ဒီကော်လည်းကျွန်တော်တို့အဲမမချာချာရှိတယ်ဗျအဲဆိုတင်ရထောက်တာဆိုတော့လေအဲနောက်တစ်ခုကကျတော့ကျွန်တော်ဒီကောင်းကိုဘယ်နေရာမှာအသုံးများလဲဆိုတော့ကျွန်တော်တို့အိတ်ဆောင်ပေါ့နော်ခီးသွားလို့ရှိရင်ကျွန်တော်တို့အဲခီးဆောင်အိတ်တွေမှာထည့်ထားပြီးတော့အဲတော့ကျွန်တော်ဒီညာဘက်သွားတဲ့လူတွေဆိုရင်တော့ပို့ပြီးတော့ဆောင်ထားတင်
တိုင်းဒီ ကြတော့ ကျွန်တော် အရန်လဲ လေးတယ် အဲတဲရတာ လည်း မလွယ်ဘူး ပေါ့ နော် ပေါ့ ဘာလဲ မရှိဘူး နောက် ပြီးတော့ ကျွန်တော် လေးတာ ဖြစ်တဲ့ အတွက် အကြာကြာ လဲ မကင်နိုင်ဘူး ပေါ့ နော် နောက် တစ်ခုက ကြတော့ ကျွန်တော် ဒီ ကား ထဲ မှာ အကြီး ကို ဆောင် ထားတာ ဖြစ်တဲ့ အတွက် ကျွန်တော် လိုက် ရိုက် ရတာ လဲ အဆင်မပြေဘူး ပြ ဒီ ကောင် လေး ဆိုရင် တော့ ပေါ့ ဘာ အိတ် ဆောင် အနေနဲ့ အသုံး ပြု လို့ ရတာ ဖြစ်တဲ့ အတွက် အဲ ပုံမှန် ပေါ့ နော် main ကလေး အသုံး မှာ ဆိုလဲ အသုံး ပြု လို့ ရတယ် ပေါ့ ဘာ လဲ ရှိတယ် ပေါ့ ဒီ ကောင် ရဲ့ အထဲ မှာ တော့ ကျွန်တော် battery ampere က ကျွန်တော် 800 mAh ပါတယ် ပြ ဘိုး က တော့ 3.7 ဘိုး ပေါ့ နော် ဒီ ကောင် ရဲ့ ထွက်တဲ့ ဘိုး က တော့ 2600 ဘိုး ဖြစ် တဲ့ အတွက် နည်းနည်း တော့ ပြင်တယ် ပြ ကလေး ပါရေး အသုံးပြုမယ် ဆိုရင် တော့ နည်းနည်း သတိ ထား ပြရမှာ ပေါ့ နော် ဒီ မှာ တော့ ကျွန်တော် ဒီ cloth အပေါ် ပိုင်း လေး ကို ဖွင့် လိုက် မယ် ဆိုလို့ရှိရင် ဟိုပါ ပေါ့ နော် မီး လေး ပေါ့ နော် ဘယ်လို မျိုး လဲ ဆိုတော့ ကျွန်တော် ဒီ တချို့ နေရာ တွေ မှာ တမီး မပေါ့ ဆိုရင် ဒီ ကောင် လေး ပေါ့ တီးတန့် နေနေ ပေါ့ နော် အသုံး ပြု လို့ ရတယ် ဒီ ပုံမှန် ပေါ့ ဒီ အလယ် မှာ ထား မယ် ဆိုလို့ရှိရင် တော့ ကျွန်တော် ချင်းရိုင်း ပတ်တန် နေနဲ့ စ ပြီးတော့ power တင် လာမယ် စ ပြီးတော့ အသုံး ပြု လို့ ရတယ် ပြ ဒီကောင် ဆိုရင် တော့ ကျွန်တော် power cloth ပိတ် ထား ပေါ့ နော် ဒီကောင် ကို ကျွန်တော် 800 mAh ဖြစ် တဲ့ အတွက် တခါ အားသွင်း တော့ ကျွန်တော် တနာရီ လောက် ဆိုရင် တော့ အားသွင်း လို့ ရပြီ 800 battery ကို အသုံးပြု ထား ဖြစ် တဲ့ အတွက် တောက်လျှောက် အသုံးပြု ပြုမယ် ဆိုရင် တော့ ကျွန်တော်တို့ အကြာကြီး အသုံး ပြု လို့ ရတယ် ဗျ ဒီကောင် လေး ကို ကျွန်တော်တို့ လိုချင် တယ် မှာယူချင် တယ် ဆိုရင် တော့ ကျွန်တော် တဲကို မြန်မာ 2M machinery တဲကို မြန်မာ စက်ပစ္စည်း ရောင်း စင်တာ အမှတ် 24C မကြီးကြီးလန် ကျွန်းတော်လန် နဲ့ ပြည်လန်ကြား စမ်းကြောင်းမြို့နယ် ရန်ကုန်မြို့ ဖုန်းနံပါတ်ကတော့ 3998834414 ကိုပိတ်ရမရှိဆက်သွယ်ဝယ်ယူနိုင်ပါတယ်ဗျ အားလုံးကိုကျေးဇူးများ၏တင်ပါတယ်ဗျ